လူပညာရှင်တွေဟိုပြည်သူတွေအတွက်အဲမဲသိပညာပေးခီးစဉ်မှာအငယ်ရတာဝန်ယူမှုအပိုင်းလေးပြောပြပေးပါဦးခင်ဗျဆရာနာမယဦးတိန်ဟာမှာဆရာတော်ကဒီလူပညာရှင်တွေကတောင်ဆန်းစုကြည်မရောက်နိုင်တဲ့မျိုးတွေမှာလာပြီးတော့မဲဆွယ်စီယုံကြီးခီးစဉ်အတွက်လာတာမှာတောက်အဖွဲ့ချုပ်ကတာဝန်ခံအနေနဲ့လိုက်လာတာပါဘောကြောင့်ဆရာတော်ကတော့ဘဟုရောက်ပေါ်အောင်နိုင်ကော်မတီရပါအူအန်ဂယ်ရိုရီအနေနဲ့ပေါ့ဟို26ရက်နေ့မှာစတင်ပြီးထွက်တယ်လို့သိရတယ်ခင်ဗျာအဲ့ဒါဘယ်မျိုးနယ်တွေကိုဘယ်မျိုးနယ်တွေကိုသွားရောက်มาလဲအဲ့အိမ်မှာကဘလို့ရည်ရွယ်ချက်နဲ့သွားရောက်ထားလဲဆိုတာလေးပါပြောပြပေးပါခင်ဗျာ26ရက်နေ့မနေ့ကပေါ့မနေ့ကညနေရန်ကုန်ကနေစထွက်လာတော့ပြင်ဦးလွင်ကိုဒီနေ့မနေ့ရောက်တယ်ဒီနေ့28ရက်နေ့ကပြင်ဦးလွင်မှာညနေ4နာရီကနေ9နာရီလောက်ဖြောပြေးဝဲလုံးမယ်ပြီးရင်ညပြန်28ရက်နေ့ကျတော့စကိုင်းမှာလုံးမယ်နောက်29ရက်နေ့ကျတော့ပလဲမှာလုပ်ဖို့စီစဉ်ထားတယ်ပေါ့3မျိုးနဲ့အတွက်ဟိုဒီလာတာပါအဓိကရွေချက်ကတော့ဒီမြို့ကပွဲမတိုင်ခင်လေးမှာဘယ်ပါဘယ်အပွဲအစည်းကိုမဲပေးရင်အကောင်းဆုံးဖြစ်မလဲဘယ်လိုစဉ်းစားပြီးမဲပေးမလဲဇာတ်တို့အမျိုးသားဓိမှုစီအဖွဲ့ချုပ်ကတော့ပြည်သူတွေရဲ့စန္ဒကိုထင်ရှားတဲ့ပြည်သူတွေရဲ့ရှေ့ရအမြဲရက်ခဲ့တဲ့အဖွဲ့ဖြစ်တဲ့အတွက်ဒါပြည်သူအကျိုးပဲအမြဲရှိရှိတဲ့အတွက်ဒီအဖွဲ့ချုပ်ကိုမဲပေးဖို့အဓိကပြောဟောမယ်မဲဆိုခီးစဉ်ဖြစ်ပါအဲ့လိုခီးစဉ်မှာအနုပညာရှင်ဘယ်နှယောက်လောက်ပါဝင်ပြီးတော့ဘလို့အနုပညာမျိုးတွေနဲ့ဟိုပရိသတ်ကိုဖြော်ပြပြီးတော့မဲဆိုဟိုမဲသိပညာပေးသွားမှလဲဆိုတာလေပြောပြပေးပါဦးနှစ်ပိုင်းပါပါလေတစ်ပိုင်းကတော့ဒီဘောအစိုးရတွေပေါ့အစိုးရတွေကနေကသူတို့ဟိုဘောတချင်းဆိုပြီးတော့ဟိုဖြော်ပြပြီးလုပ်မယ်အဲ့ဒါတော့အားလုံးလူဟိုလောက်20ကျော်လောက်ပါပါတယ်အဲနောက်တစ်ပိုင်းကတော့ဟိုဒီလိုလေးချစ်တတ်ရင်ရပြီဆိုပြီးတော့မဲပေးပုံပေးသည်အဲ့ဒါဒီမဲရဲ့အရေးကြီးပုံစန္ဒမဲကလူတယောက်မှရှိတဲ့စန္ဒမဲတမဲကိုကအရေးပါပုံပြီးတော့မဲပေးတဲ့ညမှာမမှားအောင်ဘယ်လိုပေးရမလဲအဲအပေမဲမဖြစ်အောင်ဘယ်လိုပေးရမလဲအဲ့လိုအသိပညာပေးတဲ့ဟိုဘောပြဿတုံလေးတစ်ခုလည်းပါပါတယ်အဲ့လားတော့ဒါလိုက်တာဝိုင်းရရိုက်ကူးပြီးတော့ကိုလူမင်းတို့ထိုးရင်ကဘူတို့အချစ်သူဝေတို့ရဲတိုက်တို့ဝိုင်းတို့ပေါ့အဲ့သူတို့ပါဝင်တရုတ်ဆောင်ဝေလူကျော်လည်းပါတယ်တရုတ်ဆောင်ကြတာပါအဲခုလိုလုံးပါကမျိုးပဏမျိုးကိုသွားမှလဲခင်ဗျအားလုံး၃မျိုးပါပဲအခုနပြောခဲ့တဲ့အတိုင်းပဲပြင်ဦးလွင်ရဲ့စကိုင်းရဲ့ပလဲရဲ့၃မျိုးပါအငယ်တို့တွေအနေနဲ့ကဟိုရန်ကုန်ကနေပြီးတော့ဘယ်နေ့မှာထွက်လာပြီးရန်ကုန်ဘယ်နေ့အရောက်ပြန်ကြမှာလဲအခုမနေ့က26ရက်နေ့ကထွက်လာပြီးတော့အဲ30ဟောပေါ့30ရက်နေ့ရန်ကုန်ပြန်ရောက်မယ်အစီအစဉ်ဆွဲလာတာဖြစ်ပါတယ်အဲခုအငယ်အနေနဲ့ပေါ့ခုတို့ဟိုဒီနယ်မြို့တွေပေါ့မြို့တွေကိုရောက်ရှိလာပြီးတော့ဟိုအနုပညာရှင်တွေအဲအနုရပညာရှင်တွေပေါ့အဲသူတို့တွေနဲ့ပြည်သူတွေကိုဒီမဲသိပညာပေးခြင်းရတဲ့ဆင့်ဘလို့အကျိုးကျေးဇူးတွေရရှိနိုင်မယ်လို့ယုံကြည်မျှော်လင့်ထားပါလဲခင်ဗျာအကျိုးကျေးဇူးတွေကတော့တော်တော်လေးဟောမျှော်လင့်လို့ရပါလေအဓိကကတော့ဟိုခါတိုင်းနဲ့မတူတော့ဘဲနဲ့အခုနိုင်ငံရေးအခြေအနေကတော်တော်လေးပွန်းလင်းလာတယ်အပြည်သူလူထုကြီးကလည်းပဲဒီအမှုပညာရှင်တွေကိုယ်တိုင်ကလည်းပဲလာပြီးတော့ဖြောပြေးနိုင်တဲ့အဆင့်ရောက်လာတယ်ပြည်သူလူထုကြီးကလည်းပဲတခက်နဲ့အားပေးပြီးနားထောင်နိုင်တဲ့အဆင့်ရောက်လာတယ်ဒါနဲ့တင်ပဲဒီဗမာပြည်ရဲ့ဟောနိုင်ငံရေးနှူးကြားမှုပေါ့ဟာအများကြီးတုတ်တက်လာတဲ့အခြေအနေမှရှိတယ်ဆိုတော့ဒါကတော်တော်ကိုအရန်အရေးကြီးတဲ့အမြတ်အဆုံးပေါ်လေအကျိုးကျေးဇူးကရပြီပါဒီရတဲ့အမှဟိုပါတီတိုင်းပါတီတိုင်းအဖွဲ့အစည်းတိုင်းအဖွဲ့အစည်းတိုင်းဟာလာကိုယ့်ရဲ့အဖွဲ့အစည်းမဲရရှိရေးကိုမဲဆွယ်နိုင်တဲ့အခွင့်အရေးရှိတယ်မဲဆွယ်ပွဲလေးကိုလည်းပဲသက်ဆိုင်ရာအာဏာပိုင်တွေကခွင့်ပြုတယ်လာပုံမှန်လင်းလင်းနဲ့ဒါအားလုံးပြေပြေရှင်ရှင်နဲ့ပေါ်လေတရားမျက်မျက်တတရုပ်ောက်ပွဲကြီးပေါ်လာအောင်ကိုအထီးကိုပဲဒါဥတည်တဲ့အတွက်အကျိုးကျေးဇူးအများကြီးရှိတယ်လို့ယုံကြည်ပါတယ်။တကယ်လို့အခုလိုမျိုးအနုပညာရှင်တွေနဲ့နယ်မြို့တွေကိုလာရောက်ပြီးတော့မဲအသိပညာပေးကြတဲ့အခါမှာပေါ့သက်ဆိုင်ရာအာဏာပိုင်တွေကပံ့ပိုးကူညီကြလား။ဒါမှမဟုတ်သက်ဆိုင်ရာအာဏာပိုင်တွေကနေပြီးတော့တားမြစ်ထားမျိုးနှောက်ယှက်ထားမျိုးဟိုပေါ့အစင်မပြေမှုဖြစ်အောင်ဖြစ်ဖို့ကြုံတွေ့စေတာမျိုးတွေကိုပြုလုပ်တာမျိုးရောဟိုအဲအဲ့ဒါမျိုးရောကြုံတွေ့ရဘူးလားခင်ဗျာ။ပါပါဒါလည်းနှစ်ပိုင်းရှိပါလေအစကကျွန်တော်အဖွဲ့ချုပ်ကစီစဉ်တာ၄မျိုးနဲ့စီစဉ်တာပါပထမစီစဉ်တော့ပြင်ဦးလွင်ရဲ့စကိုင်းရဲ့ပလဲရဲ့ပခုတ်ကူရဲ့ဟာ၄မျိုးစီစဉ်ခဲ့တာအဲ့တော့
ที่ปิงอุลุ่นยอสกายยอปะเลยออาลุงอสินดีเลยตัสสัญญาตัสสัญญาแลอาลุงอุญีไปบาเลยกาเลกาเลมาเตียวนี่တကယ်လို့နေနဲ့အခုလိုမျိုးပေါ့အနုပညာရှင်တွေဂီတပညာရှင်တွေနဲ့ဒီနယ်မျိုးတွေကိုလာရောက်ပြီးတော့ပြည်သူတွေကိုမဲသိပညာပေးကြတဲ့အခါမှာသက်ဆိုင်ရာအာဏာပိုင်တွေအနေနဲ့ကကူညီပံ့ပိုးပေးတာမျိုးရှိလားဒါမှမဟုတ်ရင်သက်ဆိုင်ရာအာဏာပိုင်တွေအနေနဲ့အင်ကယ်တို့ကိုဟိုပေါ့အခက်အခဲဖြစ်စေတာမျိုးဟိုပေါ့အဆင်မပြေမှုဖြစ်စေတာမျိုးကိုကြုံတွေ့စေတာမျိုးဟိုဖြစ်ပေါ်တာမျိုးရှိလားခင်ဗျာအဲ့ဒါလေးပြောပြပေးပါဦးဟုတ်ကဲ့ကျွန်တော်တို့အပေါ်ရုပ်ကစပြီးတော့စီစဉ်တော့၄မျိုးနဲ့စီစဉ်တာပါအပြင်းဥလွင်ရဲ့ဇကိုင်းရဲ့ပလဲရဲ့ပခုတ်ကူရဲ့ဆိုစီစဉ်တယ်။အဲ့ဒါလေဒီလာဆန်းဒီမတ်လာဆန်းတွေကကျွန်တော်ကိုယ်တိုင်လိုက်ပြီးတော့ဒီလေးမျိုးနဲ့စလုံးကိုသွားပြီးတော့ပါမစ်တွေပါတင်ပါတယ်။ဒီတော့အပြင်းဥလွင်ရဲ့ဇကိုင်းရဲ့ပလဲရဲ့ကတော့အလုံးနဲ့အဆင်ပြေတယ်။အဲခွင့်ပြုချက်တွေပါလေရပါတယ်။ဒါနဲ့ပခုတ်ကူကတော့နည်းနည်းအဆင်မပြေဖြစ်ပြီးတော့အခုပခုတ်ကူကပါမယ်မပေးဘူးပေါ့လေ။အဲ့ဒါကြောင့်တမျိုးနဲ့ယော့သွားတာပေါ့။ဒီမျိုးနဲ့စီစဉ်တာမှာ၃မျိုးနဲ့ရတော့အားလုံးအောင်မြင်တဲ့အခြေအနေရှိပါတယ်။အဲ့တော့အငယ်အနေနဲ့ဒီနယ်မျိုးအသီးသီးမှာရှိတဲ့ဒေသခံပြည်သူတွေသက်ဆိုင်ရာအာဏာပိုင်တွေပါတီကိုယ်စားလှယ်တွေအားလုံးကိုအငယ်အနေနဲ့ကဘာများပြောကြားချင်ပါသေးလဲခင်ဗျ။အဲကျွန်တော်တို့အဖွဲ့ချုပ်အနေနဲ့ပြောကြားချင်တာကတော့အခုလိုဒီလိုအောင်မြင်တဲ့အစဉ်ပြေပြေနဲ့ဒီပွဲကြီးတွေပြီးသွားရင်ဒီပွဲကြီးတွေပြုလုပ်ရတဲ့အကျိုးကျေးဇူးဖြစ်တဲ့အခုငါကျွန်တော်ပြောခဲ့တယ်လို့ပါပဲဒီပြမာပြီးမှနိုင်ငံရေးရာသီဥတုကြေကြေပြတ်ပြတ်ပွန်းလင်းလာပြီးတော့啊နိုင်ငံလည်းပဲအမြဲတမ်းဒီအချိန်အဟုန်နဲ့ပဲဆက်ပြီးတော့啊တိုင်းပြည်မှာဒီနိုင်ငံရေးအဖြစ်ပေါ့ဟိုအရင်တုန်းကတော့စိုးရိမ်နေစရာတွေအဲစိုးရိမ်နေစရာတွေဘာမှမရှိပဲနဲ့လွတ်လွတ်လပ်လပ်နဲ့ဟာကိုဒီဗမာပြည်ရဲ့နိုင်ငံရေးကိုပြည်သူပြည်သားအားလုံးပေါ့အားလုံးကဝင်ရောက်ပါဝင်ဆောင်ရွက်နိုင်တဲ့အခြေအနေကောင်းကြီးဖြစ်ပေါ်လာမှာဖြစ်တဲ့အတွက်အခုလိုဒီပွဲကြီးမှာအားလုံးအဆင်ပြေပြေဖြစ်စေတဲ့လာရောက်အားပေးတဲ့လူတွေရောအကူအညီတဲ့အမှုပညာရှင်တွေရောခွင့်ပြုတဲ့အာဏာပိုင်တွေအားလုံးကိုမျိုးသားမျိုးစီအဖွဲ့ချုပ်ကအထူးကျေးဇူးတင်ရှိပါတယ်လို့တင်ပြပေးကြပါမယ်